အားလုံးပဲမင်္ဂလာပါခင်ဗျာ Knowledge Sharing YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel လေးမှာတော့လူငယ်လူရွယ်တွေအားလုံးအတွက်ဗဟုသုတရရှိစေမယ်စိတ်သက်ခွန်အားတွေတက်ကြွစေမယ်အကြောင်းအရာလေးတွေနဲ့ဤပညာတိုးထွားဗီဒီယိုလေးတွေကိုအမြဲမပြတ်တင်ဆက်ပေးနေတာဖြစ်ပါတယ်အဲ့တော့စိတ်ဝင်စားကြတဲ့သူတွေအနေနဲ့ Knowledge Sharing Channel လေးကို Like and Subscribe လေးလုပ်ထားပေးဖို့နဲ့ဗီဒီယိုအသစ်တင်တိုင်းသိရဖို့အတွက်ဘေးနားက Notification Bell လေးကိုနှိပ်ထားပေးဖို့လည်းအကြံပြုပါရစေခင်ဗျာတိုးတက်ပြောင်းလဲလာတဲ့ခေတ်စနစ်ကြီးထဲမှာမိတ်ဆွေတို့အနေနဲ့ Social Media Platform တစ်ခုဖြစ်တဲ့ YouTube ကိုသုံးတတ်ပြီလားဟုတ်ကဲ့သုံးတတ်ပါတယ်ဒါဆိုရင်မိတ်ဆွေအနေနဲ့ YouTube ကိုကြည့်ဖို့အတွက်ပဲအသုံးပြုနေတာလား YouTube ကနေပိုက်ဆံပြန်ရှာလို့ရတယ်ဆိုတာကိုရောမိတ်ဆွေအနေနဲ့သိထားပြီးပြီလားဒါအပြင်မိတ်ဆွေအနေနဲ့ YouTube ကနေအသုံးပြုသူတွေအတွက်ပြန်ပေးထားတဲ့အကျိုးခံစား권တွေကိုမိတ်ဆွေရရှိပြီးပြီလားဘယ်လိုမျိုးတွေနဲ့အကျိုးခံစား권ပေးထားတာလဲဆိုတာကိုရောမိတ်ဆွေသိထားပြီးပြီလားဒါတွေကိုမိတ်ဆွေမသိသေးဘူးဆိုရင်တော့ဒီဗီဒီယိုကိုအဆုံးထိကြည့်ဖို့အကြံပြုပြစီခင်ဗျာမိတ်ဆွေအနေနဲ့ဒီဗီဒီယိုကိုကြည့်ပြီးရင်တော့ YouTube ကိုပိုက်ဆံကုန်ဖို့အတွက်သုံးနေတာမျိုးမဟုတ်တော့ပဲပိုက်ဆံပြန်ရှာဖို့အတွက်နီလန်ကောင်းအကြံကောင်းလေးတွေရရှိသွားမယ်လို့လည်းကျွန်တော်အနေနဲ့မျှော်လင့်မိပါတယ်ခင်ဗျာဒီဗီဒီယိုမှာမိတ်ဆွေတို့ကိုကျွန်တော်မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့အပေါ်မှာပြောပြသွားတဲ့အတိုင်းပဲဟုတ်ပါတယ်ဗျာအိမ်မှာနေရင် YouTube ကနေဝင်ငွေတစ်ဖက်တစ်လမ်းချဖို့အတွက်ဘာတွေလိုအပ်တယ်လဲဘာတွေရှိထားဖို့လိုအပ်တယ်လဲပိုက်ဆံကိုဘယ်လိုမျိုးပြန်ရှာလို့ရမလဲဆိုတဲ့အကြောင်းလေးတွေကိုကျွန်တော်အနေနဲ့ဝေမျှအကြံပြုသွားမှာပဲဖြစ်ပါတယ်ဗျာတိုးတက်ပြောင်းလဲလာတဲ့နည်းပညာခေတ်ကြီးထဲမှာ Social Media App တွေကိုလူငယ်အများစုဟာအသုံးပြုလာကြပါတယ်အသုံးပြုလာကြတဲ့နေရာမှာလဲလူငယ်အများစုဟာအချိန်ကုန်ငွေကုန်နေကြပါတယ်အခုဆိုရင်ကျွန်တော်တို့ဟာ Social Media App တွေကနေတဆင့်ဝင်ငွေရအောင်ဖန်တီးလို့ရနေပါပြီဗျာကျွန်တော်အရှိကဗီဒီယိုတစ်ခုမှာဆိုရင် Social Media App တွေကတစ်ခုဖြစ်တဲ့ Facebook ကိုအသုံးပြုပြီးပိုက်ဆံဘယ်လိုရှာရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဝေမျှခဲ့ပြီးဖြစ်ပါတယ်ဒီတစ်ခါမှာတော့ YouTube ကနေဘယ်လိုမျိုးဝလန်းချောင်းတွေကနေအပိုဝင်ငွေတွေကိုဘယ်လိုရှာလို့ရတယ်လဲဆိုတာကိုအပြည့်အစုံမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ကတော့ YouTube ကနေပိုက်ဆံချမယ်ဆိုရင်မရှိမဖြစ်လိုအပ်တာကတော့ Gmail လို့ခေါ်တဲ့ Google account ပဲဖြစ်ပါတယ်ဟုတ်ပါတယ်Gmail account ကိုအရင်ဆုံးဖွင့်ထားရပါမယ်တချို့ကလည်းမေးကြပါတယ် YouTube ကနေပတ်စံရှာတဲ့နေရာမှာမြန်မာပြည်က Gmail account နဲ့ရသလားဆိုလို့ရှိရင်ရပါတယ်ဗျာဒါပေမဲ့ YouTube channel ရဲ့ setting မှာတော့ location ကိုတခြားနိုင်ငံတစ်ခုခုကိုရွေးထားရပါမယ်ဗျာမြန်မာကိုတော့ရွေးထားလို့မရပါဘူးဘာကြောင့်လဲဆိုတော့ Google ကနေမြန်မာနိုင်ငံကိုတရားဝင်ခွင့်မပြုပေးထားတဲ့အတွက်ကြောင့်ပါခင်ဗျာGmail account ဖွင့်တဲ့နေရာမှာလည်းကိုယ့်ရဲ့မွေးနေ့မွေးတက္ကရာမွေးရက်ကိုဖြည့်တဲ့နေရာမှာ18နှစ်အောင်မငယ်ရအောင်ဖြည့်ပေးရပါမယ်ကိုယ့်ရဲ့မွေးနေ့အမှန်ဆိုရင်တော့ပို့ပြီးတော့ကောင်းပါတယ်အသက်18နှစ်အောင်ငယ်မယ်ဆိုရင်တော့ကျွန်တော်တို့ YouTube channel ကို Google ကနေပြီးတော့ approve လုပ်တဲ့အခါမှာကျွန်တော်တို့ကြာသွားနိုင်ပါတယ်ခင်ဗျာဒါကြောင့်မို့ Gmail account တစ်ခုကိုလွယ်ကူကူနဲ့အမှန်မှန်ကန်ကန်ဘယ်လိုဖွင့်ရမလဲဆိုတာကိုလည်းဗီဒီယိုတစ်ခုတင်ပေးဖို့လည်းကျွန်တော်စီစဉ်ပေးထားပါတယ်ခင်ဗျာGmail account တစ်ခုဖွင့်ပြီးပြီဆိုရင်တော့နောက်ထပ်အဆင့်တစ်ခုက YouTube channel တစ်ခုကိုဖွင့်ရမှာပဲဖြစ်ပါတယ်Gmail account တစ်ခုဖွင့်ထားတာဖြစ်တဲ့အတွက် YouTube channel ဖွင့်ရတာကတော့အရင်ကြီးမခက်ခဲပါဘူးခင်ဗျာ YouTube channel တစ်ခုကိုစနစ်တကျနဲ့အလွယ်တကူမြန်ဆန်းဘယ်လိုမျိုးဖွင့်ရမလဲဆိုတာကိုလည်းနောက်ထပ်ဗီဒီယိုတစ်ခုနဲ့ကျွန်တော်မျှဝေပေးပါအောင်မယ်ခင်ဗျာ YouTube channel ဖွင့်ပြီးပြီဆိုရင်တော့ကျွန်တော်တို့အနေနဲ့ YouTube channel မှာဗီဒီယိုတွေတင်လို့ရပါပြီခင်ဗျာဗီဒီယိုတွေတင်ဖို့အတွက်ဖန်တီးတဲ့နေရာမှာလည်းအမှားအယွင်းမရှိအောင်ဘယ်လိုဖန်တီးရမလဲဘယ်လိုမျိုးအချက်လက်တွေကိုရှောင်ရှားရမလဲဆိုတာကိုတခါတည်းမျှဝေအကြံပြုပေးသွားပါမယ်ခင်ဗျာဗီဒီယိုတွေဖန်တီးတဲ့နေရာမှာမိတ်ဆွေကဘယ်လိုဗီဒီယိုမျိုးစားတွေကိုဖန်တီးမလဲဆိုတာကတော့မိတ်ဆွေရဲ့ဝါသနာပေါ်မူတည်ပြီးဒါမှမဟုတ်မိတ်ဆွေရဲ့ထဲလန့်အပေါ်မူတည်ပြီးတော့ရွေးချယ်ဖန်တီးနိုင်ပါတယ်ဥပမာအနေနဲ့မိတ်ဆွေကစာဖတ်ရတာဝါသနာပါတယ်ဆိုရင်မိတ်ဆွေအနေနဲ့စာဖတ်ပြထားတာကို recording ယူပြီးရင်ဗီဒီယိုလေးတွေဖန်တီးနိုင်ပါတယ်မိတ်ဆွေကဤပညာအကြောင်းစိတ်ဝင်စားတယ်ဆိုရင်ကိုလေ့လာထားသမျှလေးတွေကိုဖုန်း screen လေးပေါ်မှာလုပ်ပြရင် screen recording ယူပြီးရင်တော့ဗီဒီယိုတိဖြတ်ပြီးတော့ YouTube မှာတင်နိုင်ပါတယ်ဒီလိုမျိုးနီးလန်းတွေအပြင်အခြားနီးလန်းတွေလည်းမိတ်ဆွေအနေနဲ့ဗီဒီယိုဖန်တီးဖို့အတွက် recording လုပ်ဗီဒီယိုလေးတွေကိုလူတွေစိတ်ဝင်စားမှုရှိအောင်တိဖြတ်ပြီးတော့ YouTube မှာ upload လုပ်နိုင်ပါတယ်ခင်ဗျာဒီလိုမျိုးဗီဒီယိုတွေဖန်တီးတဲ့နေရာမှာမိတ်ဆွေအနေနဲ့ကိုယ်တိုင်ဗီဒီယိုမရိုက်ပဲတခြားသူတွေရဲ့ဗီဒီယိုတွေကိုယူသုံးခွင့်မရှိပါဘူးခင်ဗျာအကယ်၍ယူသုံးခဲ့ပြီးတော့မိတ်ဆွေအနေနဲ့ YouTube မှာတင်မယ်ဆိုရင်တော့ YouTube community ကနေမိတ်ဆွေရဲ့ဗီဒီယိုကိုဖြုတ်ချနိုင်ပါတယ်ဘာကြောင့်လဲဆိုတော့သူများရဲ့ဗီဒီယိုကို upload တင်တဲ့အတွက် copyright ညှိနိုင်ပါတယ်ဒါကြောင့်မိတ်ဆွေအနေနဲ့
ကိုယ်တိုင်ရိုက်ဗီဒီယိုမရိုက်နိုင်ရင်ဗီဒီယိုဖန်တီးတဲ့နေရာမှာအသုံးပြုမဲ့ဓာတ်ပုံဗီဒီယိုတိုထွာလေးတွေကို copyright လွတ်ကင်းအောင်အခမဲ့ download ရယူနိုင်တဲ့ website လေးတွေရှိပါတယ်ခင်ဗျာဥပမာအနေနဲ့ဆိုရင် Google search bar မှာမိတ်ဆွေအနေနဲ့ pexels.com လို့ရိုက်ချပြီးတော့ Pixel website မှာဓာတ်ပုံဗီဒီယိုတွေကိုအခမဲ့ download ယူပြီးတော့အသုံးပြုနိုင်ပါတယ်နောက်ပြီးတော့မိတ်ဆွေအနေနဲ့ဗီဒီယိုဖန်တီးတဲ့နေရာမှာနောက်ခံသရှင်းလေးတွေထည့်ခြင်းနဲ့ဆိုရင်လည်း copyright လွတ်ကင်းမဲ့သရှင်းတွေကိုအခမဲ့ download ရယူပြီးတော့အသုံးပြုနိုင်ပါတယ်ခင်ဗျာနောက်ခံသရှင်းတွေကို download လုပ်ရှင်နေဆိုရင်တော့ YouTube search bar မှာ no copyright music ဒါမှမဟုတ် copyright free music ဆိုပြီးတော့ရိုက်ရှာပြီးတော့မိတ်ဆွေအနေနဲ့နောက်ခံသရှင်း background music လေးတွေကို download ရယူပြီးတော့ video editing လုပ်တဲ့နေရာမှာအသုံးပြုနိုင်ပါတယ်ခင်ဗျာဒီလောက်ဆိုရင်တော့မိတ်ဆွေအနေနဲ့ဗီဒီယိုတီးဖြတ်တဲ့နေရာမှာတည်တဲ့အကြောင်းအရာလေးတွေကိုအကြမ်းပြင်းသိသွားပြီလို့မျှော်လင့်ပါတယ်ခင်ဗျာပြီးရင်တော့ဗီဒီယိုတွေတင်နေရင်းနဲ့မိတ်ဆွေရဲ့ YouTube channel ကိုလူသိများအောင်လုပ်ပြီးတော့ subscriber နဲ့ watch hour တွေတိုးလာအောင်လုပ်ရပါမယ်ခင်ဗျာ subscriber 1000နဲ့ watch hour 4000ပြည့်ပြီဆိုရင်တော့ YouTube ကနေပိုက်ဆံဝင်အောင်လုပ်ဖို့အတွက် YouTube channel ကိုကျွန်တော်တို့အနေနဲ့ monetization စချောက်လို့ရပါပြီခင်ဗျာဟုတ်ကဲ့ပါဒီဗီဒီယိုမှာမျှဝေပေးသွားတာကတော့ဒီလောက်ပါပဲခင်ဗျာဒီဗီဒီယိုကိုအဆုံးထိကြည့်ပြီးရင်တော့မိတ်ဆွေအနေနဲ့ YouTube ကိုကြည့်ရုံပိုက်ဆံကုန်ရုံအသုံးပြုရုံတင်မဟုတ်ပဲ YouTube ကနေပိုက်ဆံအပိုဝင်ငွေရအောင်ဘယ်လိုလုပ်တင်တယ်လဲဆိုတာကိုပါမိတ်ဆွေအနေနဲ့အကြံဉာဏ်သိရှိသွားပြီလို့မျှော်လင့်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုအနေနဲ့လည်း Gmail account တစ်ခုကိုအလွယ်တကူနဲ့စနစ်တကျဖွင့်နည်းနဲ့ YouTube channel တစ်ခုကိုစနစ်တကျနဲ့မြန်ဆန်ဖွင့်နည်းကိုထပ်ပြီးမျှဝေပေးသွားအောင်ပါဖြစ်လို့ကျွန်တော်ရဲ့ YouTube channel လေးကို like and subscribe လေးလုပ်ထားပေးဖို့နဲ့ဗီဒီယိုအသစ်တင်တိုင်းသိရစေဖို့ဘေးနားက notification လေးကိုနှိပ်ထားပေးဖို့လည်းအကြံပြုပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ